ော်ကျမတို့အားလုံးဟာဒီရွေချက်ရှိတတ်ပါတယ်ခွန်အားနဲ့ပြည့်စုံသောသူဖြစ်ဖို့ရန်အတွက်ရည်ရွယ်ချက်ရှိတတ်ပါတယ် strength ကိုယ့်ရဲ့အသက်တာထဲမှာခွန်အားရှိဖို့တိတ်ကိုလိုအပ်တယ်ဘာလို့လဲကျမတို့ခန္ဓာကိုယ်တစ်ခုမှာတော့မှခွန်အားမရှိဘူးဆိုရင်ကိုယ်လှုပ်ချင်တာလှုပ်လို့မရအာကိုကနော်တနေရာကိုသွားခြင်းတယ်ဒါပေမဲ့လေခွန်အားမရှိတဲ့ခါမှသွားနိုင်ဘူးအကိုတခုခုကိုနော်ကိုအစာပြုတ်ခြင်းတယ်ဒါပေမဲ့လေကို့မှာခွန်အားမရှိရင်အစာပြုတ်လို့မရအောင်အဲဒါခန္ဓာကိုယ်မှာခွန်အားအရင်မဲ့အရေးကြီးတယ်ခွန်အားမရှိဘူးဆိုရင်ရင်ဆိုင်ရမယ့်ပြဿနာတွေမရင်ဆိုင်နိုင်ဘူးခွန်အားမရှိဘူးဆိုရင်သူများတွေဘေးနားမှာပျော်ရွှင်နေရင်တောင်မှကိုကမပျော်နိုင်ဘူးဘာဖြစ်လို့လဲအထဲထဲမှာခွန်အားမရှိတဲ့အတွက်ကြောင့်သူများရဲ့ပျော်ရွှင်မှုကကိုယ်နဲ့မဆိုင်တယ်လို့ပဲဖြစ်နေတာအဲ့တော့ခွန်အားရှိရင်လှုပ်ချင်တာတွေလှုပ်လာနိုင်တယ်အကောင့်ထဲတွေပေါ်လာနိုင်တယ်ဟုတ်လားအဲ့တော့ကျမတို့ခန္ဓာခွန်အားဟာလေကျမတို့ဘဝမှာအရင်အရေးကြီးပါတယ်ဒါပေမဲ့ခန္ဓာခွန်အားပဲအရေးကြီးတာမဟုတ်ပါဝိညာဉ်ခွန်အားလည်းတိတ်ကိုအရေးကြီးပါတယ်ကျမတို့ခန္ဓာကိုယ်ကတော့နော်လုံးဝဗလာတွေတောင့်ပြီးအားတွေရှိပြီးတော့ဝိညာဉ်ရေးရမှာကြတော့ပျော့ဖတ်နေလို့မရပါကျန်းစာထဲမှာဆိုလူတစ်ယောက်ရှိရှန်ဆုံလို့ခေါ်တယ်သူကခန္ဓာခွန်အားတော့အရင်ကြီးရေမြို့တကားကြီးတို့သူမနိုင်လေလူတွေနော်ယာနဲ့ချီကိုသူတယောက်ထဲတက်နိုင်တယ်လူတွေကိုသူစိန်ခေါ်ရဲတယ်ဗလာအရင်ကြီးတဲ့အတွက်ကြောင့်ဒါပေမဲ့ဝိညာဉ်ရေးရမှာကြတော့သူခွန်အားမရှိမိမတယောက်ရဲ့ထောင်ချောက်ထဲမှာမိပြီးနောက်ဆုံးမှအသက်ပေးလိုက်ရတဲ့လူဖြစ်သွားတယ်အဲ့ကျွန်တော်တို့ကခန္ဓာခွန်အားကိုပဲအာယုံစိုက်ပြီးတော့တိဆောက်လို့မရပါဘူးအခုခင်မှာဆိုတော့ခန္ဓာကိုယ်နဲ့ပတ်သက်ပြီးကြံ့ခိုင်ဖို့ရန်အတွက် gym နေ workout program နေဟုတ်လားအများကြီးပေါ်လာတယ်ကောင်းပါတယ်ခန္ဓာကိုယ်လည်းကြံ့ခိုင်မှုလိုအပ်တယ်ခန္ဓာကိုယ်လည်းကျမတို့ကိုဘုရားသခင်ကသူကိုယ်တိုင်ဖန်ဆင်းပေးထားတယ်ဗိမာန်တော်ဖြစ်တယ်လို့လည်းပြောတယ်နှုတ်ကပတ်တော်ကဒီခန္ဓာကိုယ်လည်းကြံ့မာဖို့ရန်အတွက်ကျမတို့စောင့်ရှောက်ဖို့လိုအပ်ပါတယ်တာဝန်ရှိပါတယ်ဒါပေမဲ့ခန္ဓာကိုယ်ကိုပဲစောင့်ရှောက်ပြီးကျမတို့ရဲ့ဝိညာဉ်ကိုမသိဘူးကျမတို့ဝိညာဉ်ဟာကြံ့ခိုင်မှုမရှိဘူးကျမတို့ရဲ့ဝိညာဉ်ကအားမရှိပဲနဲ့ तू လှုပ်ချင်တဲ့အရာကို तू မလှုပ်နိုင်ဘူးကျမတို့ရဲ့ဝိညာဉ်အားမရှိရင်ဘာဖြစ်လာမလဲကျမတို့ဖခင်သခင်ခိုင်းထားတဲ့အမှုတွေမလှုပ်လာနိုင်တော့ဧဝံဂေလိတရားကိုကျမတို့မဟောနိုင်တော့ဘူးကျမတို့ဝိညာဉ်အားမရှိတဲ့အခါမှာအနာရောဂါငြိမ်းချင်းတွေကျမတို့မလုပ်လာနိုင်တော့ဘူးကိုပဲနော်အပြစ်တင်ခြင်းနဲ့ကိုစိတ်ပြက်ခြင်းနဲ့ပဲသွားနေရမှာဖြစ်တယ်ကျမတို့ဝိညာဉ်အားမရှိလို့ရှင်ဖခင်ရဲ့ယဉ်ဤကျွမ်းဝင်မှုလည်းနှဲပါလာတယ်ဝိညာဉ်အားမရှိတဲ့အခါမှာဖခင်ထံတိုးဝင်ဖို့ရန်တော့လေဆန္ဒတွေမရှိလာတော့အဲ့ဒီပြင်ခန္ဓာကိုယ်မှာအားနေရင်ဝမ်းမြောက်ခြင်းမခံစားရတယ်လို့ပဲတင်းရဲ့ဝိညာဉ်အားနေလာတဲ့အခါမှာအထဲမှာဝမ်းမြောက်ခြင်းဆုံးရှုံးလာတာဖြစ်တယ်။အချို့လူတွေဝိညာဉ်ရေးရမှာခန်းချောက်တယ်လို့ခံစားတယ်။ငြိမ်သက်ခြင်းဝမ်းမြောက်ခြင်းတွေဆုံးရှုံးလာတယ်။အဲ့ဒီပြင်ပြဿနာတွေနဲ့ကြုံရတဲ့အခါမှာငြိမ်သက်ခြင်းမရှိတော့ပြဿနာတွေနဲ့ကြုံရတဲ့အခါရင်ဆိုင်နိုင်မှုအင်အားမရှိတော့ဘာကြောင့်လဲဝိညာဉ်ကအားနေနေလို့ဖြစ်တယ်။အဲ့တော့ကျမတို့ဒီကျမတို့ရဲ့ဝိညာဉ်ခွန်အားကိုသတိထားပြီးတော့ရည်ရွယ်ချက်ရှိရှိနဲ့တီဆောင်နေဖို့လို့တယ်ဒီနေ့ကျွန်မမေးခြင်းတယ်မိတ်ဆွေတင်ဝိညာဉ်ခွန်အားဘယ်လောက်ရှိလဲတင်ဝိညာဉ်ရေးရမှာတကယ်ခွန်အားကြီးတဲ့သူလားအဲ့တော့ဝိညာဉ်ခွန်အားရှိတယ်ဆိုတာဆရာတယောက်တရားဟောလို့ခွန်အားရတယ်နော်လို့ပြောတာမျိုးကိုပြောတာမဟုတ်ပါဘူးအချို့လူတွေကကျွန်မတို့ကိုပြောတယ်ဆရာမဒီတရားဟောတာကျွန်တော်အရင်ခွန်အားရတယ်ကျွန်မအရင်ခွန်အားရတယ်ကောင်းပါတယ်ဒါပေမဲ့ကျွန်မပြောတဲ့ခွန်အားဆိုတာကတရက်သေးခွန်အားရတာမျိုးပြောတာမဟုတ်ဥမာဆိုပါစို့လူတယောက်ကအစားစားပြီးသွားတဲ့ခါမှာဟာငါအရင်ခွန်အားရှိသွားပြီလို့ပြောတတ်တယ်ဒါပေမဲ့တကယ်လို့ तू ဟာ strength ဆိုရဲမပံမာမှုကို तू ရရှိသွားတာမဟုတ်ခဏတာဗိုက်ပြေသွားတာပဲရှိတာ तू မှာတကယ် strength ဆိုတာကဘာလဲ तू ခန္ဓာကိုကြံ့ခိုင်တာဖြစ်တယ်သဘောပေါက်မလားမသိနော်လုံးဝကြံ့ခိုင်မှုရှိတယ်နော်ပင်မန္တန်နေခံနိုင်တယ်ထိခိုက်မှုတွေသူခံနိုင်တယ်အဲ့ဒီခံနိုင်ရခွန်အားကိုပြောတာဖြစ်တယ်အဲ့တော့ဝိညာဉ်ရေးရမှာ strength ရှိတယ်ဆိုတာကသေဆုံးတရားဝေငှလိုက်လို့ခဏတာခွန်အားရသွားတာမျိုးကိုပြောတာမဟုတ်ဘူးသင်ဝိညာဉ်ရေးရမှာတကယ်ကိုခံနိုင်ရခွန်အားနဲ့ပြည့်ဝခြင်းဖြစ်တယ်ဝိညာဉ်ရေးရမှာဘလားရှိနေခြင်းဖြစ်တယ်ဟာအာမင်အဲ့လိုမျိုးလူသင်ဖြစ်သလားအဲ့ဒီမေးခွန်းကိုကျွန်မမေးခြင်းတယ်ဝိညာဉ်ရေးရမှာသင်တကယ်ပဲဘလားရှိနေပြီလားဝိညာဉ်ရမှာတင်တကယ်ပဲ strength ရှိနေပြီလားတင်ဟာတန်မာတော့ဒူလားအဲ့တော့တန်မာဖို့ဆိုတာကတော့ကျမတို့တရက်သေးနေတော့ဖြစ်လာမှာမဟုတ်ဘူး
ညီမတို့ရည်ရွယ်ချက်ရှိရှိနဲ့တည်ဆောက်ဖို့ရန်တော်တော်လိုအပ်တယ်ခန္ဓာကိုယ်တော်မှာတည့်ရထင်အတ္တမှလာတာမဟုတ်ဘူးလေအဲ့တော့ရည်ရွယ်ချက်ရှိရှိနဲ့ပုံသွင်းပြီးတော့တည်ဆောက်ရတယ်အဲ့တော့ကျွန်မလည်းအသက်နည်းနည်းရလာတဲ့အခါကျွန်မစပြီးတော့ကျမ်းမာရေးနဲ့ပတ်သက်ပြီးလိုက်စားလေပို့ပြီးတော့နော်ကိုယ့်ရဲ့ခန္ဓာကျမ်းမာကြန့်ခိုင်ဖို့ရန်အတွက်အာယုံစိုက်တယ်အစာတောက်တွေကျမ်းမာရေးအတွက်မသင့်တော်တဲ့အရာတွေရှောင်နေကျွန်မအဲ့တော့အဲ့ဒီလိုမျိုးကျွန်မလှုပ်ဆောင်တဲ့အခါမှာဗာမြင်ရတယ်လေဆိုတော့ခန္ဓာကိုယ်ကျမ်းမာကြန့်ခိုင်ခြင်းတကယ်ကိုရည်ရွယ်ချက်ရှိရှိနဲ့လှုပ်ဖို့ရန်လိုအပ်တယ်ဆိုတာပို့ပြီးတော့နားလေလာရတယ်အဲ့တော့ခန္ဓာကိုယ်တော်မှကျမ်းမှကြန့်ခိုင်မှုရွေချက်ရှိရှိလုပ်ရတယ်ဆိုရင်ကျမတို့ဝိညာဉ်ရေးရမှာလေကျမ်းမှကြန့်ခိုင်လာဖို့ဆိုတာအလိုလိုဖြစ်လာမှာမဟုတ်ဘူးထိုင်နေရင်နဲ့သင်ဝိညာဉ်ရေးရမှာအာကြီးတဲ့လူတယောက်ဖြစ်လာမှာမဟုတ်တန်မာတဲ့လူတယောက်ဖြစ်လာမှာမဟုတ်ဝိညာဉ်ရေးရမှာခန္ဓာရည်ရှိတဲ့လူတယောက်ဖြစ်ခြင်းနဲ့ဆိုရင်ကျမတို့ဘက်ကနေရွေချက်ရှိရှိနဲ့တည်ဆောက်မှုတွေကိုပြုလုပ်ရမယ်ဆိုတာမလွဲမသွေပဲဖြစ်တယ်အဲ့တော့စားတင်ပြီးတော့ကျမနဲ့အတူတည်ဆောက်ရအောင်အာမင်ကျမဒီနေ့မှာ guideline ချို့တွေပေးသွားမယ်မိတ်ဆွေကိုယ်တိုင်ကတော့နေ့တိုင်းမှာဆက်လုပ်ရမှာဖြစ်တယ် hallelujah အာမင်အဲ့တော့ရည်ရွယ်ချက်ရှိရှိနဲ့ကျမတို့တည်ဆောက်ရအောင်အဲ့တော့ကျမတို့ဝိညာဉ်ရမှာတည်ဆောက်ဖို့ရန်အတွက်ဆန္ဒရှိတယ်ဆိုရင်ကျမတို့ဒီဖခင်သခင်ရဲ့မဆပေးခြင်းနဲ့တန်ရှင်သောဝိညာဉ်တော်ဖခင်ရဲ့လမ်းပြပေးခြင်းကိုကျမတို့လိုအပ်တယ်ဒီနေ့မှာလဲဝိညာဉ်တော်နှုတ်ကပတ်တော်အဖင်တင့်ကိုလမ်းပြသွားမှာဖြစ်တယ်။အကယ်လို့ကျမတို့ကဝိညာဉ်ရေးရမှာတန်မာဖို့ရန်အတွက်မတီဆောက်ဘူး။ကျွန်တော်ကျမဒီလိုပဲဖြစ်တယ်လို့ပဲနေသွားလိုက်မယ်လို့မိတ်ဆွေစဉ်းစားတယ်ဆိုရင်တနေ့ကျရင်တင်မတိလိုက်တဲ့အချိန်ခဏလေးအတွင်းမှာတင်မှာရှိထားတဲ့ခွန်အားတွေအကုန်လုံးပျောက်သွားတာကိုမြင်တွေ့ရလိမ့်မယ်။ဘာနဲ့တူလဲ။ကျမတို့လူတစ်ယောက်ကခွန်အားရှိဖို့ရန်အတွက် तू မလုပ်ဘူးဆိုရင် तू မကြိုးစားဘူးရွေချက်ရှိရှိ तू မလုပ်ဘူးဆိုရင်ခန္ဓာကိုယ်ကအားနေနေမှာဖြစ်တယ်အချို့လူတွေကျမတွေ့ဘူးတယ်အမြဲတမ်းတော့ရှူစည်းပူးလေးနဲ့ဟုတ်လားဘာဖြစ်လဲအမြဲချူချတယ်အမြဲတမ်းခဏနေဖျားပြန်ပြီခဏနေဟိုနားအောင့်ပြန်ပြီဟိုနားနာပြန်ပြီဟုတ်လားဘာဖြစ်လို့လဲခန္ဓာကိုယ်ကြန့်ခိုင်ဖို့ရန်အတွက်ရွေချက်ရှိရှိမလုပ်တဲ့အတွက်ကြောင့်အဖြစ်ဖြစ်နေကျမ်းမာခြင်းတွေကဆုတ်ယုတ်လာတာဖြစ်တယ်ကျမပြောချင်တယ်ခန္ဓာကိုယ်လေးသင်ကယူဆိုင်ဖို့လိုတယ်ဘုရားသခင်ဒီကျမတို့ကိုသူ့ရဲ့ခန္ဓာကိုယ်ပေးထားကျမတို့ဒီခန္ဓာကိုယ်ကြီးကဘုရားဘုံထင်ရှားဖို့ဖြစ်ရကျမတို့ကိုကြည်ခြင်းအဖြစ်ဘုရားရဲ့အသက်ရှင်ခြင်းကျမ်းမာခြင်းကိုလူတွေမြင်ဖို့ရန်အတွက်ဖြစ်ရမယ်အာမင်အဲ့ကျမတို့အချို့လူတွေအဲ့လိုမျိုးလုပ်တဲ့အခါအချို့ကပြောတယ်ဟာကျွန်တော်ကျမ်းမာကြံ့ခိုင်ဖို့အတွက်နော်ကျွန်တော်ကောင်းကောင်းအိတ်တယ်ဟဲ့လားဟုတ်ပါတယ်အိတ်တာလည်းအရေးကြီးပါတယ်ဒါပေမဲ့တစ်ချိန်လုံးအိတ်နေတိုင်းအားရှိတာမဟုတ်အိတ်လွန်ရင်အားပြတ်တတ်တယ်နော်အိတ်လွန်သွားတဲ့အခါမှာလူခေါင်းတွေအများနဲ့မူခေါင်းတွေအများနဲ့ကိုက်စသဖြင့်ဖြစ်လာတတ်တယ်အဲ့တော့အိတ်တိုင်းလည်းအားရှိတာမဟုတ်ဘူးသူကဘာလုပ်ဖို့လိုလဲလစ်ကျင်ငန်းတွေလုပ်ဖို့လိုတယ်ဟလားအစားတော့မမှန်စားဖို့လိုတယ်အိမ်ကြီးမမှန်အိတ်ဖို့လိုအပ်တယ်မသင့်တော်တဲ့ຢာတွေရှောင်ဖို့လိုအပ်တယ်အဲ့လိုမျိုးသူတီဆောက်တဲ့အခါမှပဲသူကခွန်အားနဲ့ပြေဝပြီးကြန့်ခိုင်တဲ့လူတယောက်ဖြစ်လာအဲ့ဒီလိုပဲကျမတို့ဝိညာဉ်ဟာလည်းဒီတိုင်းပဲကျမတို့ဒီအလိုလိုနေရင်းနဲ့ဝိညာဉ်ရေးရမှာတန်မာလာမှာမဟုတ်ဘူးအဲ့လိုမျိုးဒီတိုင်းပဲသင်ဆက်နေသွားမယ်ဆိုရင်မသိတဲ့အချိန်မှာဖယားသခင်ပေးထားတဲ့ဘိတ်သိက်ခြင်းနေဖယားသခင်ပေးထားတဲ့ဘုံဖယားသခင်ကျမတို့ကိုအနန္တမျက်နှာသာကွေပြောက်သွားတာကိုသင်မြင်လိုက်ရလိမ့်မယ်အဲ့ဒီခါကျရင်အရင်ကျမတို့ကနောက်ကျသွားပြီဖြစ်တယ်။ရှန်ဆုံလိုမျိုးပဲ။ရှန်ဆုံကဝိညာဉ်ရေးရမှာဟာသူ့ကိုဘုရားသခင်ကရွေးကောက်တယ်။မျက်နှာသာပေးတယ်။သူများတွေမလုံနိုင်တဲ့လူတွေသူလုံနိုင်တယ်။ခွန်အားအရင်ကြီးတယ်။ဒါပေမဲ့လေဂယုမစိုက်ဘူး။သူနေခြင်းတလုံးနေတဲ့ခါသူမတိလိုက်တဲ့အချိန်တညသူအိယာနဲ့နိုးရော။သူမျက်လုံးနှလုံးပွင့်တဲ့အချိန်မှာသူ့ရဲ့ခွန်အားတွေအားလုံးမရှိတော့ဘူး။သူယုံကြည်ပါတယ်ဆိုတော့ daily လာသူ့စပင်ဖြတ်လိုက်တယ်သူ့ခွန်အားတွေဆုံးသွားပြီသူထင်တာတော့သူ့မှာခွန်အားရှိသေးတယ်လို့ထင်တာဒါပေမဲ့သူမျက်စိဖွင့်ပြီးတော့စပြီးလူတွေကိုတိုက်တဲ့အခါမှာသူမတိုက်နိုင်တော့ဘူးဖြစ်တယ်အဲ့ကျမတို့မတိလိုက်တဲ့အချိန်မှာကျမတို့ရဲ့ဝိညာဉ်ခွန်အားတွေမကုန်သွားဖို့ရန်အတွက်အခုရဲနဲ့စတင်ပြီးတော့ရွေချက်ရှိရှိနဲ့မှန်ကန်တဲ့လမ်းကိုရွေးချယ်ပြီးတော့တည်ဆောက်ဖို့လိုအပ်တယ်အာမင်ဖခင်သခင်သည်
ကျမတို့ကိုမစားပေးခြင်းလေဒါပေမဲ့ကျမတို့ဘက်ကနေပြီးတော့တီဆောက်တဲ့အခါမှာပါဝင်ဖို့ရန်တော့လိုအပ်တယ်အဖေသခင်ကိုရောပဲတီဆောက်တော့ပါအဲကျမတော့နော်ဒီတိုင်းမဲ့နေခြင်းသလိုနေမယ်ဆိုပြီးတော့လှုပ်လို့မရပါဘူးမိတ်ဆွေအိမ်မက်မမက်ပါနဲ့ကျမပြောခြင်းတယ်တင်တကယ်ဝိညာဉ်ရေးမှာတန်မာတဲ့လူတယောက်ဖြစ်ခြင်းတယ်ဆိုရင်ရည်ရွယ်ချက်ရှိရှိနဲ့တင်ဝိညာဉ်ရေးကကြန့်ခိုင်ဖို့ရန်တော့တီဆောက်ရမှာဖြစ်တယ်အာမင်အဲ့တော့ကျမချန်ဆောင်ရဲ့အသက်တာကနေအနည်းငယ်ကြည်သွားခြင်းနဲ့ခွန်အားဆုံးရှုံးသွားတာဘာကြောင့်လဲသူဝိညာဉ်ရဲ့ခွန်အားဆုံးရှုံးခြင်းရဲ့အကြောင်းအရင်းကသူ့ရဲ့အသက်ရှင်မှုအရင်ပဲသက်ဆိုင်ပါတယ်အဝိညာဉ်ရဲ့ခွန်အားဆုံးရှုံးသွားခြင်းဆိုတာတစ်ချိန်နဲ့ဟလာတစ်ခါကြောင့်ဆုံးရှုံးသွားတာမဟုတ်ပါသူရဲ့အသက်ရှင်နေထိုင်မှုဖြစ်တယ်။နေ့စဉ်လှုပ်ဆောင်မှုတွေ၊နေ့စဉ်ရွေးချယ်မှု၊နေ့စဉ်စာငတ်မှုတွေနဲ့အများပဲသက်ဆိုင်ပါတယ်။အဲ့တော့မိတ်ဆွေကျမတို့ဒီ event တစ်ခုကြောင့်မလို့ဖြစ်လာတာမဟုတ်ပါဘူး။ကျမတို့ရဲ့အောင်မြင်မှုတွေက event တစ်ခုကြောင့်ဖြစ်လာတာမဟုတ်ဘူး။ကျမတို့ရဲ့ဆုံးရှုံးမှုတွေက event တစ်ခုကြောင့်ဖြစ်သွားတာမဟုတ်ဘူး။ကျမတို့နေ့စဉ်အသက်ရှင်ခြင်းနဲ့ရွေးချယ်ခြင်းတွေကြောင့်သာဖြစ်လာတယ်ဆိုတာရှေ့ဥစွာသိဖို့လိုအပ်တယ်။အရှင်ဆုံးဘလို့အတ္တာမျိုးရှိလေပထမဦးဆုံးသူ့ရဲ့အတ္တာကလေကိုကိုကိုအလိုလိုက်တဲ့အသက်ရှင်မှုမျိုးရှိတယ်ကိုကိုကိုအလိုလိုက်တာကျွန်တော်ကိုကိုကိုအလိုလိုက်တယ်ဆိုရင်ဘလို့နီးနဲ့မှမကြံ့ခံနိုင်ဥမာလူခန္ဓာကိုယ်တော်မှကျွန်မနော် physical နဲ့ spiritual နှိုင်းရှင်ပြီးပြောပြသွားခြင်းနဲ့ခန္ဓာကိုယ်မှာတော်မှကျွန်မတို့တွေကကိုကိုကိုအလိုအယံလိုက်တယ်ဆိုရင်မကြံ့ခံနိုင်ဘူးဖြစ်တယ်ငါအားကစားလို့လားပင်မန်းနဲ့ဟုတ်လားလေ့ကျင့်ခန်းလုပ်ရင်မောဟိုက်တယ်ဒါပေမဲ့ကိုယ့်ကိုယ်အလိုလိုက်လိုက်တာငါအမုန်းမခံချင်ဘူးအလိုလိုက်လိုက်ဘာဖြစ်လာမလဲခန္ဓာကိုယ်ကြန့်ခိုင်လာနိုင်မှာမဟုတ်ဘူးအဒီလိုပဲကျမတို့ဝိညာဉ်ရေးရမှာလဲအချို့တွေကကိုယ့်ကိုယ်အရင်အလိုလိုက်တယ်ငါဒီနေ့စုမတောင်းချင်ဘူးဆိုမတောင်းတော့ငါဒါမလုပ်ချင်ဘူးဆိုမလုပ်တော့အဲ့တော့ဘာဖြစ်လာလဲကြာလာတဲ့ခါကျတော့ဝိညာဉ်ရေးရမှာအားနေလာတရက်ပြီးတရက်ပိုးပိုးအားနေလာတယ်နောက်ဆုံးမတိလိုက်တဲ့အချိန်မှာခွန်အားကုန်သွားပြီဖြစ်တယ်။စာရန်ကိုမတိုက်နိုင်တော့ဘူး။ရန်သူကိုပြန်လည်းမတွန်းလှန်နိုင်တော့တဲ့ဖြစ်လာတယ်။အရေးဒီချိန်လေးတိမဖြစ်သွားဘူးလို့အပ်တယ်။အရှင်ဆုံးကျွန်မတို့ကြည့်ရတဲ့အခါမှာသူကသူ့စိတ်ဆန္ဒကိုပဲအများနဲ့ဦးစားပေးတတ်တယ်ဆိုတာတွေ့ရတယ်။တရားသူကြီးမှတ်စာခန်းကြီး14အငယ်1ကနေ3မှာကျွန်မတို့ကြည့်မယ်ဆိုမြင်ရတယ်။အတူတူကဖတ်ရအောင်။တရားသူကြီးမှတ်စာခန်းကြီး14အငယ်1ကနေ3တရင်သောအခါရှန်ဆုံသည်တိမနက်မြို့သို့သွား၍ထိုမြို့၌ဖလစ်တိအမျိုးဖြစ်သောမိမတယောက်ကိုမြင်လင်မိဘထံသို့ပြန်လာ၍တိမနက်မြို့၌ဖလစ်တိအမျိုးဖြစ်သောမိမတယောက်ကိုမြင်ခဲ့ပြီကျွန်ုပ်ကျင်ဖက်ဖြစ်ဖို့ရတောင်းပါတောင်း၍ပေးပါဟုဆိုသောမိဘတို့ကသင်သည်အယေပြားလေးခြင်းကိုမခံသောဖလစ်တိလူတို့တွင်မယားကိုသွား၍ယူရမည်ကြောင့်သင်၏ညီအကိုသမီးငါတို့အမျိုးသားချင်းသမီးတို့တွင်မိန်းမတယောက်မှမရှိလို့ဟုဆိုတော့လေရှန်ဆောင်ကထိုမိန်းမကိုတောင်းရိပ်ပေးပါအလွန်နှစ်သက်ပါသည်ဟုအဘတော်အားပြောဆို၏ကြည်ပါသူဖလတီမျိုးကိုတွားတယ်မိန်းမတယောက်ကိုမြင်တယ်ကြည်မြင်မဲမြင်တာယဉ်နီတာလည်းမဟုတ်ဘူးတငယ်ချင်းလည်းမဟုတ်သူ့အကြောင်းလည်းသိတာမဟုတ်ဘဲနဲ့ငါဒီမိန်းမကိုလိုချင်တယ်ဆိုပြီးတော့ဖြစ်သွားရောသူ့ရဲ့စိတ်ကစေလိုရာကို तू ကလိုက်တာဖြစ်တယ်အဲ့တော့ကျမတို့တက်တာထဲမှာစိတ်ကနှိုးစုံမှုစိတ်ကလိုချင်နေဆိုတိုင်းလိုက်လို့ဖို့မဟုတ်ဘူးအဲ့လိုမျိုးလုပ်ရင်ကျမတို့ကအမားတွေလုံးမိတတ်တယ်တကယ်တော့ဒီအမျိုးသမီးကအရေးပြားလှိချင်မခံတဲ့ဖလစ်တီအမျိုးဖြစ်တယ်ပြီးတော့အိတ်ခက်မှာဖလစ်တီအမျိုးတွေကဣသရေလလူတွေကိုတစ်ချိန်လုံးလိုက်အနှောက်ယှက်ပေးနေတဲ့အမျိုးတွေတစ်ချိန်လုံးတတ်နေတဲ့အမျိုးတွေအဲ့လိုလူကိုတွားပြီးတော့သူကကြိုက်ပါတယ်ငါမိန်းမဖြစ်ယူမယ်ဆိုပြီးတော့မိဘတွေကိုပူဇာတာဒါဘလို့မှမဖြစ်တဲ့ကိစ္စဖြစ်တယ်ဟုတ်လားဒါပေမဲ့လေသူကစိတ်အလိုကိုမထိန်ချုပ်စိတ်လူတိုင်းမှာတော့စိတ်ကတော့ဖြစ်မိတာရှိမှာပဲလိုချင်တာရှိမှာပဲဖြစ်ချင်တဲ့အရာတွေရှိမှာပဲဒါပေမဲ့ကျမတို့ဘာလုပ်ဖို့လိုလဲထိန်ချုပ်ဖို့လိုတယ် control လုပ်ဖို့လိုတယ်ဘဝမှာထိန်းချုပ်လို့မရတဲ့အရာတွေရှိသလိုထိန်းချုပ်လို့ရတဲ့အရာတွေရှိတယ်။အဲ့ဒီထဲမှာဘာလဲ။ကျမတို့ကိုကျမတို့ထိန်းချုပ်နိုင်တယ်။ကျမတို့ရဲ့ဆန္ဒတွေကထိန်းချုပ်လို့ရတယ်။ကျမပြောတယ်ကျွန်တော်ဆန္ဒကျွန်တော်ထိန်းလို့မရမဟုတ်ပါဘူး။တကယ်တော့သင်ထိန်းလို့ရတယ်။သင်မထိန်းချင်တာပဲရှိတာ။ဟုတ်လား။အဲ့တော့ तू ကသူ့ရဲ့စိတ်ကို तू မထိန်းချုပ်နိုင်ဘူး။မိမယူရာမမားပါဘူး။ Okay နားလေစေချင်းနဲ့မိမယူရာ
ဖခင်ရဲ့အလိုတော်နဲ့ညီပါတယ်ဒါပေမဲ့မားရွံ့တဲ့လူကိုယူကျင်တာကတော့ပြဿနာရှိတယ်စိတ်ကိုမထိန်နိုင်ဘူးသူ့ဘုတကယ်တော့ပျက်စီးစေမဲ့လူဖြစ်တယ်ပြီးတော့အချို့လူတွေလည်းကိုယ့်ရဲ့စိတ်ကိုမထိန်ချုံနိုင်တဲ့အရာတွေဘဝမှာရှိရဟာအဲ့အိတ်ကိုမထိန်ချုံနိုင်တကယ်တော့အိတ်တာမမားပါဘူးဖခင်ကလည်းတင့်ကိုချစ်တော်မူသောသူကိုအိတ်ပြောရတဲ့ခွင့်ပေးတယ်လို့ပြောတယ်ဟုတ်လားဒါပေမဲ့အဲ့အိတ်ကိုမထိန်ချုံနိုင်တာတော့မကောင်းဘူးတနေ့မှာဆန္ဒနာကြီးလောက်တဲ့အိတ်နေတယ်ဆိုရင်တော့ပြဿနာရှိရဲ့တင်းရဲ့ကောင်းမွန်တဲ့အချိန်တွေလေလာမှုတွေတင်ယူမှုတွေလုပ်ရမယ့်အချိန်မှာဆုံးရှုံးသွားတာဟာချို့လူတွေ entertainment games တွေ TV တွေ Facebook တွေ social media တွေတငယ်ချင်းတွေနဲ့စကားပြောတာတွေဟေးမကောင်းတာမဟုတ်ပါဘူး entertainment တစ်ခါတည်းမှာပျော်ရွှင်ဖို့ရန်အတွက်ဟလာရုပ်ရှင်ကြည့်ဘာမှမဖြစ်ပါဘူးဖခင်ရဲ့အလိုတော်နဲ့ဆန့်ကျင်နေဆိုပြီးအဲ့လိုမျိုးမဟုတ်ဒါပေမဲ့လေကျမတို့မထိန်ချုံနိုင်တာမကောင်းဘူးတနေ့မှာဇလန်းတွဲတွေအများကြီးကြီးဟဟလာတနေ့မှာကျမတို့နော် game တွေအကြာကြီးဆော့ရင်ကျမတို့ဘလို့ဖြစ်လို့ဖခင်ရဲ့အလိုတော်တွေကိုကျမတို့တွားနိုင်တော့မလဲအဲ့မထိန်ချုံနိုင်တာကပြဿနာဖြစ်တယ် control မလုပ်နိုင်ရှန်ဆုံးရဲ့ပြဿနာအဲ့ဒါကိုကိုကိုအလိုလိုက်ပြီးတော့မဆုံးမအောင်ကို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 ဇင်ခံမှုရအတွက်ပဲအမြဲတမ်းမှာအားပေးနေတာအာတမပြောပြခြင်းနဲ့မိတ်ဆွေတင့်ရဲ့အသက်တာမှာဝိညာဉ်ရေးရာမှာတင့်တကယ်ကြန့်ခိုင်ခြင်းနဲ့ဆိုရင်ကိုယ့်ကိုယ်အလိုမလိုက်ပါနဲ့အလိုလိုက်ခြင်းတဖြည်းဖြည်းနဲ့အားနေလာလိမ့်မယ်ပို့ပြီးအားကြီးဖို့ရန်အတွက်လှုပ်တဲ့အရာတွေကိုလှုပ်တဲ့အချိန်မှာလှုပ်နေဖို့လိုအပ်တယ်အာမင်ဟာလေလုယာနော်ဒီခေတ်ကြီးကအမြဲတမ်းမှာ TV တွေမှာကျွန်တော်တို့မြင်ရတယ်ဟုတ်လားဘာပြောလဲမင်းစိတ်ထဲမှာလှုပ်ချင်တဲ့အရာကိုလှုပ်လိုက်ပါဆိုရက်စကားမျိုးပဲများလာတာကြော်ညာတွေမှာ Facebook တွေမှာလူချင်းလာဝေပါဟောပတ်စံကိုမထိန်ချုံနိုင်အောင်လှုပ်တာကို့မှာအကျွေးရတည်းဒီပဲဒါမဲ့ကြော်ညာမှာပြောတယ်လူချင်းဝေလိုက်ဘေးဖုန်းနံပါတ်ဘေးဖုန်းနံပါတ်ကိုဆက်လိုက်ပါလူချင်းလူချင်းတိုင်းဝေဖို့မဟုတ်ဘူးလေလူကျင်တိုင်းသာ6ဝယ်နေမယ်ဆိုရင်တော့အကျွေးတွေကတက်တက်တက်လာဖို့ပဲရှိမှာပေါ့ဒါပေမဲ့ကြော်ညာတွေကတော့တင့်ကိုအမြဲတမ်းမှာတင့်စိတ်ရှိတဲ့အတိုင်းပဲလှုပ်ဖို့ကိုယ့်ကိုမထိန်ချုပ်ဖို့အမြဲတမ်းကဘာကြီးကတော့အားပေးနေမှာပဲဘာဖြစ်လို့လဲဆိုတော့ကြော်ညာကုမ္ပဏီတွေကတင့်ပစံကိုလိုချင်လို့ဖြစ်တယ်ဒါမှသူတို့ပစ္စည်းတွေရောင်းထွက်မှာအဲ့တော့ရုပ်ရှင်မင်းသမီးမင်းသားချောချောလေးတွေနဲ့သူတို့ပြောမှာပဲစိတ်ရှိတဲ့အတိုင်းလှုပ်ဖို့အားပေးမှာပဲဘာဖြစ်လို့လဲဆိုတော့သူတို့ဝယ်မှာပဲသူတို့ပစ္စည်းရောင်းထွက်မှာလေဒါပေမဲ့ကျမတို့ရဲ့ company တွေပြောတာနော်အဲ့လူတွေပြောတာတစ်ချိန်လုံးယုံပြီးတော့တင့်ကောင်းကျိုးအတွက်ပြောတယ်လို့မထင်နဲ့တင့်စီကပတ်စံလိုချင်လို့ပြောနေတာနားလေဖို့လိုတယ်သူပြောတဲ့လူတွေကဘာအတွက်ပြောလဲဆိုတာလေကျမတို့တစ်ခါလေးမှသိဖို့ရန်တော့လိုအပ်တယ်အဲ့တော့ကိုမထိန်ချုပ်ဖဲနဲ့ကျမတို့ကငါစိတ်ရှိတဲ့အတိုင်းငါလုပ်မယ်ငါဝေချင်တာငါဝေမယ်ငါစားချင်တာငါစားမယ်ငါသွားချင်တာငါသွားမယ်ငါယူချင်တဲ့လူနဲ့ငါယူမယ်ဆိုပြီးတော့ကျမတို့လုပ်လို့မရအဲ့လိုလုပ်မယ်ဆိုရင်ကျမတို့ဒီဝိညာဉ်ရေးရမှာတဖြည်းဖြည်းအာရော့လာလိမ့်မယ်။ဖခင်နဲ့ပို့အချိန်ယူရမယ့်အစားလောကနဲ့ပို့အချိန်ယူတော့ဝိညာဉ်ရေးကပို့ပြီးအာရော့လာတယ်။ဖခင်မကြိုက်တဲ့အရာတွေကိုနေရာပေးတဲ့အတွက်ကြောင့်အာရော့လာတယ်။ဖခင်နဲ့ပို့ပြီးဝေးလာတယ်။နောက်ဆုံးမှရန်သူတိုက်ခိုက်တဲ့အခါမခံနိုင်မဲနဲ့ရှုံးနေသွားရတယ်။အဲ့လိုမျိုးမဖြစ်ပါစေနဲ့။အာမင်။ဒုတိယရှန်ဆုံးရဲ့ lifestyle ဗာလေ။ဂယုမဆိုင်ဖဲအသက်ရှင်နေcarelessly ဘာကူမဂယုမဆိုင်တကယ်တော့သူကနာဇရီလူဖြစ်တယ်နာဇရီလူဆိုတာကသဘင်မဖြတ်ရဘူးအသေးကောင်နေနောက်ကိုမချင်းရအောင်စပြစ်ရေမတောက်ရအဲ့သူ့ရဲ့ဖျားပေးထားတဲ့ဒါပရိညင်ဖြစ်တယ်နာဇရီလူဖြစ်သူအသက်ရှင်မယ်ဆိုရင်ဒီຢာတွေကို तू လိုက်နာဖို့လိုတယ်ဒါပေမဲ့ရှန်ဆောင်ကလေအမြဲတမ်းမှအပြစ်နာကို तू ကအမြဲရစ်တည်ရစ်တည်သွားလုပ်တယ် तू ကငါမဖြစ်တော့ပါဘူးငါဘာမှမဖြစ်တော့ပါဘူးဆိုပြီးတော့သွားလိရှိဟိုမှာတရက်မှာချင်းသိတေနေတဲ့ချင်းသိကရွင်းထဲမှာပါရှိတယ်ဆိုပြားလည်းပိုးရှိအဲ့ဒါကို तू တွေ့တဲ့အခါဘာလုပ်လဲဆိုအဲ့ဒါကိုသွားပြီးတော့ယူတယ်ယူပြီးတော့ तू စားတယ်ကြည်ဒါပါလေအသေးကောင်နားကို तू ချင်းချင်းဖြစ်တယ်ဖယားကမလုတ်ခိုင်းမှုဒီအလုပ်တွေဒါမဲ့ तू လုတ်တယ်ဒါမဲ့ तू အဲ့မှာဖိတ်သိမ့်မရောသွားပါဘူး
အဲ့တော့စဉ်းစားတယ်ဘုရားသခင် तू ပြောတဲ့အတိုင်း तू ပြောတဲ့အတိုင်းငါမလုပ်ရင်လဲငါကိုမစီရင်ပါဘူးဘာမှမဖြစ်ပါဘူးစသဖြင့် तू ရဲ့အတွေးခေါ်ထဲမှာအပြစ်ကိုပို့ပို့လေးပဲတွေးတယ်အပြစ်ကိုဘယ်တော့မှပို့ပို့လေးမတွေးပါနဲ့ညီကောင်မောင်မတို့အာမင်သင်ဝိညာဉ်ရေးရမှာခွန်အားနဲ့ပြည့်ဝတဲ့သူဖြစ်ခြင်းနဲ့ကြံ့ခိုင်တဲ့လူတန်မာတဲ့သူဖြစ်ခြင်းနဲ့ဆိုရင်အပြစ်ကိုဘယ်တော့မှပို့ပို့ရော့ရော့မတွေးနဲ့carelessly အသက်မရှင်နဲ့မီးရပူပါတယ်ဆိုမှမီးအနားမှာတွားတွားပြီးဟဲမပူသေးဘူးဟဲမပူသေးဘူးမပူသေးဘူးတွားတွားမလုံးနဲ့မီးတွေတကယ်ကျသွားလိမ့်မယ်ဘာဖြစ်လို့လဲတအားကတ်သွားတာ ਉਹ အပြစ်နာ ਉਹ တအားကတ်သွားတာ ਉਹ ကျဖို့ရန်အတွက်ဖြစ်လာတယ်သူယူတဲ့မိမ daily လာစဉ်းစဉ်းစားကြည့်ပါတဲ့မိမကသူနဲ့နော်နေတယ်တကယ်တော့ဒီမိမရှန်ဆောင်ချစ်လို့ယူတာမဟုတ်ဖလက်တီလူတွေကရှန်ဆောင်ကိုအနိုင်ရကြလို့ဒီမိမကိုယူခိုင်းတာဒါပေမဲ့ तू က तू လည်းသိတယ်နည်းနည်းဒါပေမဲ့ဒီမိမကို तू က तू ပြောင်းလဲလို့ရမယ်လို့ तू ထင်တယ်အဲ့တော့ဘလို့စဉ်းစားလဲဆိုတော့ငါသူ့ကိုပြောင်းလဲအောင်လုပ်မယ်ငါရဲ့လို့ဝက်ချက်ကို तू ဘယ်တော့မှမသိစေရဘူးပထမညမေးတယ်မိမကရှင်ရဲ့ခွန်အားတွေကဘာမှလဲလို့မေးတဲ့အခါတကယ်တော့ तू သိရမှာသူရဲ့ခွန်အားကိုယူဖို့ရန်တော့မင်းနေတာလေဟုတ်လားမဟုတ်ဘူးလားဒါပေမဲ့ तू ပုတ်ပုတ်လေးပဲတွေးတယ်ဟဲ့ဘာမှဖြစ်ပါဦးငါ for sure လိုက်မယ်ဟုတ်လားငါသူ့လိန်ပြောလိုက်မယ်ငါ့ရဲ့ခွန်အားတွေကငါ့ကိုကျိုးနဲ့ချီထားလို့ရှင်ငါအကုန်ကုန်သွားမှာဟာလေပုတ်ပုတ်လေးတွေးတဲ့အခါပထမတည်းကတော့မင်းမကတော့ तू ကျိုးချီတယ် तू ထပြီးတော့ဟာအဲ့ရနိုးတဲ့အခါပြန်ချတဲ့အခါသူ့ခွန်အားမကုန်သေးဟာဟာ तू ကသူ့ကိုယ် तू ဒီလိုထင်တယ်တွေ့လားအပြစ်ဆိုတာနော်လှေစားတတ်တယ်ဆိုရင်လှုပ်လို့ရပါတယ်ကိစ္စမရှိပါဘူးနော်မယုံကြည်သူနဲ့ယူတာဘာမှဖြစ်ဘူးနော်စသဖြင့်မို့သူကသူဟုတ်လာပြီလို့တွေးတာဒါပေမဲ့ဘာဖြစ်လဲတရက်ပြီးတရက်တရက်ပြီးတရက်တမျိုးပြီးတမျိုးအဲ့မိမဘာဖြစ်တယ်လဲနေ့တိုင်းနေ့တိုင်းပူစားတယ်နေ့ခွန်အားကဘာမှရှိတာလဲငါ့ကိုပြောပြပါအချိန်ချင်းအချိန်ချင်းအချိန်ချင်းဖြစ်လာတဲ့အခါအပြစ်ကတဲ့အပြစ်နားမှာသွားနေပြီးတော့အကျဉ်းချင်းအကျဉ်းချင်းအကျဉ်းချင်းသွေးဆောင်လာတဲ့အခါနောက်ဆုံးမှရှန်ဆုံးမခံနိုင်တော့အဲကြောင့်ပြောတာအပြစ်ကိုပို့ပို့လေးတွေးပြီးတော့သွားပြီးအနည်းကသွားမနေနဲ့အကျဉ်းချင်းဖြစ်လာရင်မခံနိုင်တော့ဖြစ်တယ်အဲ့တော့ तू ကြာစင်းသွားတယ်ပြောပြလိုက်ရတယ်နောက်ဆုံးငါ့ရဲ့ခွန်အားငါ့ရဲ့စပင်းမှရှိရင်ငါ့ရဲ့စပင်းညှက်လိုက်လို့ရှိရင်ငါခွန်အားတွေအားလုံးကုန်သွားမယ်hallelujah ဆိုပြီးတော့တော့ daily လာလေတခါလေသူရဲ့ philadelphia လူတွေကိုတော့ပြောပြတယ်ရှန်ဆုံရဲ့သမင်းကိုသူညမှာညှက်ထားတယ် philadelphia လူတွေကိုအကြောင်းကြားတယ် philadelphia လူတွေလာတဲ့ခါရှန်ဆုံဟာခွန်အားကင်းမဲ့သွားပြီးတော့သူ့ကိုကြောင်လေးတစ်ကောင်လို့သူ့ကိုအရှက်ခွဲပြီးတတ်ဖို့ရန်ထွေဖြစ်လာခဲ့တယ်အားလုံးလေးဒီအကြောင်းသိပါတယ်နောက်ဆုံးမှာရှန်ဆုံဟာအကြောင်းမလှဘဲနဲ့အရှက်တွေကွဲပြီးတည်သွားတယ်တကယ်တော့ထူးခြားတဲ့ခွန်အားဖះပေးထားတာပါတို့ဒါပေမဲ့ဝိညာဉ်ရေးမှာခွန်အားမရှိအပြစ်ကိုပို့ပို့လေးတွေးပြီး carelessly ဘဝမှာဗယံပရာအသက်ရှင်တဲ့အတွက်ကြောင့်နောက်ဆုံးမှာခွန်အားကုန်သွားတယ်ဘယ်တော့မှကျမတို့ဘဝဗယံပရာအသက်မရှင်ပါနဲ့လောကကြီးမှာအခုခေတ်မှာဗယံပရာအသက်ရှင်မှုအတွက်အခွင့်အရေးတွေအများကြီးပေါ်လာတယ်လူတွေကကျမတို့ရဲ့ထောင်ကျောက်ထဲကိုမကြသွားပါစေနဲ့ဝေးဝေးရှောင်ပါပြေးပါအပြစ်နဲ့နီးတဲ့နေရာမှာမနေဘဲဝေးတဲ့ဝေးနိုင်သမျှဝေးရနေပါအာမင်အဲ့တော့ဒီလိုအသက်ရှင်မှုပုံစံမျိုးကျမတို့ရှောင်မှုလိုအပ်တယ်အဲ့ကျမတို့ဝိညာဉ်ခွန်ဘယ်လိုတည်ဆောက်မလဲနံပါတ်1အနေနဲ့ကျမနားလေစီခြင်းနဲ့ကျမတို့ဝိညာဉ်ခွန်တည်ဆောက်တဲ့အရာဒီတစ်ခါတလေပဲတည်ဆောက်ရမှာမဟုတ်ဘူးအမြဲတမ်းတည်ဆောက်ရမှာဖြစ်တယ်အာမင်ခွန်အားဆိုတာဒီအမြဲတမ်းတည်ဆောက်နေမှာဆက်ရှိနေမှာလူတယောက်ထမင်းစားတယ်မနှက်ဖြန်နေမစားတော့ဘူးဆိုရင်ခွန်အားဆက်ရှိအောင်မလားမရှိတော့ဘူးအဲ့တော့သင်ဝိညာဉ်ခွန်တည်ဆောက်ခြင်းသည် life long process တဘဝလုံးကျမတို့လှုပ်ဆောင်သွားရမယ့်အရာဖြစ်တယ်အဲ့တော့ဆုံးဖြတ်ချက်ချပါနေ့တိုင်းမှာငါရဲ့ဝိညာဉ်ခွန်အားတန်မာဖို့ရန်တော့ငါတည်ဆောက်နေမယ်ဒီတစ်ပတ်ပဲမဟုတ်ဘူးဒီတစ်နှစ်ပဲမဟုတ်ဘူးတဘဝလုံးမှာငါဟာအမြဲတမ်းငါ့ရဲ့ဝိညာဉ်ကြီးကကြံ့ခိုင်ဖို့ရန်အတွက်တည်ဆောက်နေမယ်။အာမင်။အဲ့ဒါဆိုသင်ဘာလုပ်ရမလဲ။နော်။အဲ့တော့နံပါတ်1အနေနဲ့ကျွန်မ
အားလုံးကိုနော်အတူတကွဖတ်စေချင်တယ်အဲ့ဒါကတော့ထွမြောက်ခန်းကြီး15အငယ်2ထွမြောက်ခန်းကြီး15အငယ်2ထာဝရဘုရားသည်ငါအစွမ်းသက်တည်ငါသချင်းဆိုခြင်းကြောင့်ငါကိုကင်တင်သောအရှင်ဖြစ်တော်မူ၏ထိုဖျားသည်ငါကိုးကွယ်သောဖျားသခင်ဖြစ်တော်မူ၍ထောမနာပြုပါမည်ငါဘိုးဘေးတို့၏ဖျားသခင်ဖြစ်တော်မူ၍ငါချီးမြောက်ပါမည်အာမင်အဲ့ဒီမှာဣသရေလလူတွေကဘာပြောလဲထာဝရဖျားသည်ငါအစွမ်းသက်တည်ငါအစွမ်းသက်တည်ဆို my strength လို့အဓိပ္ပာယ်ရတယ် God is my strength အဲ့တော့ကျမတို့ဒီခွန်အားကိုတည်ဆောက်တဲ့အခါမှာကျမတို့ရဲ့ခွန်အားကအခြားအရာမဟုတ်ဖျားသခင်ဖြစ်တယ်အာမင်အဲ့တော့ကျမတို့ရဲ့ဝိညာဉ်ရေးခွန်အားကဖျားသခင်စီကပဲလာမယ်ကျမတို့ဝိညာဉ်ရေးခွန်အားကိုတစုံတယောက်စီကနေတည်ဆောက်ဖို့ရန်တော့မဟုတ်အဲ့တော့တစုံတယောက်စီကနေခွန်အားလာဖို့ရန်တော့မမျှော်လင့်ပါနဲ့ဒါကလေးမှာကျမတို့ကကျမတို့ရဲ့ဝိညာဉ်ရဲ့ခွန်အားကိုကျမတို့အိမ်တော်ဘက်တွေစီကနေလာဖို့မျှော်လင့်နေဟာလားအသူငါ့ကိုခွန်အားပေးရင်အငါကိုယ်သားသမီးတွေစီကနေမျှော်လင့်နေဟာငါသားသမီးတွေကငါ့ကိုခွန်အားလည်းမပေးဘူးသူတို့ကြည့်ရငါစိတ်တကြလိုက်တာသူတို့စီမှာတွားပြီးခွန်အားကိုတိဆောက်ဖို့မဟုတ်တဲ့ရဲ့ခွန်အားဖရာသခင်ပေါ်မှာတိဆောက်ဖို့ဖြစ်တယ်ဖရာသခင်ကြီးကောင်းမြတ်တယ်ဖရာသခင်ကြီးကောင်းမြတ်အောင်မယ်ငါနဲ့အတူရှိအောင်မယ်ငါ့ကိုမျက်နှာသာပေးမယ်ဖရာသခင်ကြီးငါ့ကိုကောင်းကြီးပေးမယ်ဖရာသခင်ငါ့ရဲ့ခွန်အားဖြစ်တယ်ငါ့ကိုကဲနှုတ်တဲ့ရှင်ငါရဲ့တချင်းဆိုရအကြောင်းရင်ငါရဲ့ကိုးကွယ်ခြင်းထုံးမနာပြုတင်တော်သူဟာလေလုယအဲ့လိုမြင်ပြီးတော့ကျမတို့ဘုရားသခင်အပေါ်မှာကျမတို့ရဲ့ခွန်အားကိုတည်ဆောက်ရမှာဖြစ်တယ်ဘုရားသခင်အသက်ခွန်အားရဲ့အရင်မြစ်ဖြစ်ပါစေအခြားသောအရာတွေမှာတင့်ရဲ့ခွန်အားရဲ့အရင်မြစ်ဖြစ်နေတယ်ဆိုရင်တော့အခြားသောအရာတွေကတင့်အရင်မြစ်ဆိုရင်တင့်ကုံသွားတတ်တယ်ခွန်အားတွေယော့သွားတတ်တယ်ဒါကြောင့်မလို့ဘုရားသခင်ကပဲတင့်ရဲ့ခွန်အားဖြစ်ပါစေ။ဖခင်သခင်ကတင့်ကိုဓာတ်ရိုက်ခွန်အားပေးလို့ရတယ်။ပြောပါအောင်ကျမနဲ့တို့ငါဖခင်သခင်စီကနေခွန်အားရယူရမယ်။ဟာလေလုယာ။ဖခင်သခင်စီကနေဓာတ်ရိုက်ခွန်အားယူရမယ်။ကျမစီကပဲမဟုတ်။ဟုတ်တယ်ခါတရံမှာဖခင်သခင်ကျမတို့အသုံးပြုပြီးတော့မိတ်ဆွေခွန်အားပေးတဲ့ချိန်တွေရှိမယ်။ဒါပေမဲ့တင့်ကိုယ်တိုင်ဖခင်စီကနေဓာတ်ရိုက်ခွန်အားရယူတတ်ရမယ်။ဟာလေလုယာ။ဘာလို့လဲဖခင်သခင်ကိုတော်တိုင်ကခွန်အားဖြစ်တယ်။တဲ့အတွက် strength ဖြစ်တယ်။ဘုရားနဲ့တင်းနီးရင်တင်းမှာခွန်အားရှိလိမ့်မယ်။ဘုရားနဲ့ဝေးရင်ခွန်အားနေလိမ့်မယ်။ဒုတိယအနေနဲ့ကျမတို့ရဲ့ခွန်အားဘယ်လိုတည်ဆောက်နိုင်မလဲ။အခြားသောဘာသာစကားနဲ့ကျမတို့ဆူတောင်းခြင်းအားဖြင့်။မိတ်ဆွေသိလားအခြားသောဘာသာစကားနဲ့ဆူတောင်းခြင်းကယေရှုခရစ်တော်ဘုရားကျမတို့ကိုပေးတဲ့ကောင်းတဲ့ဆုလက်တစ်ခုဖြစ်တယ်။ယေရှုက "तू ကောင်းကင်ကိုသွားတဲ့အခါပြောတယ်ငါသွားရင်သင်တို့အတွက်အကျိုးရှိလိမ့်မယ်"တန်ရှင်သောဝိညာဉ်တော်ကသင်တို့ထံကိုလာလိမ့်မယ်။အခြားသောဘာသာစကားနဲ့ဆုတောင်းခြင်းဆိုတာတန်ရှင်သောဝိညာဉ်တော်နဲ့သင်ဟာအတူတကွဆုတောင်းခြင်းဖြစ်တယ်။သင်တယောက်တည်းတောင်းတာမဟုတ်ဘူး။တန်ရှင်သောဝိညာဉ်တော်အားဖြင့်သင်ဟာတောင်းတာဖြစ်တဲ့အတွက်သင်ဆုတောင်းခြင်းတကိုးပါတယ်။အဲ့ဒီပြင်သူ့ကိုဘယ်လိုမျိုးပြောထားလဲဆိုရင်ကောရိန္သုဩဝါဒစာပထမဆောင်အခန်းကြီး14အငယ်5မှာအခြားသောဘာသာစကားဖြင့်ပြောသောသူသည်ကိုသာတိဆောက်၏။အာမင်။အဲ့တော့အခြားသောဘာသာစကားနဲ့သင်ဒီဆုတောင်းရင်ကိုတီဆောက်နေတာဖြစ်တယ်ဟာလေလုယာခရမယန္တရဘာရှိရယန္တရဘာသင်ဒီအခြားသောဘာသာစကားနဲ့တွားလေရမှာသင်ဆူတောင်းလို့ရတယ်အိမ်မှာနေရင်သင်ဆူတောင်းလို့ရတယ်အလုပ်လုပ်နေရင်သင်ဆူတောင်းလို့ရအဲ့ဒါဘာလုပ်နေရလဲသင်ကိုသင်ဝိညာဉ်ရေးရမှာ exercise လုပ်နေတာဖြစ်တယ်เนาะကျမတို့ခန္ဓာကိုယ်ကြံ့ခိုင်ဖို့ရန်အတွက်လေ့ကျင့်ခန်းတွေလုပ်ရတယ်ဓာတ်တွေထိုးရတယ် weight တွေမရတယ်ဟုတ်လားအဲ့လိုပဲကျမတို့ဝိညာဉ်ရေးရမှာလဲကြံ့ခိုင်ဖို့ရန်အတွက်အခြားသောဘာသာစကားနဲ့သင်ဆူတောင်းဖို့လိုတယ်အဲ့ဒါဘာလဲသင်ဝိညာဉ်ကိုသင်ဟာတီဆောက်နေခြင်းဖြစ်တယ် exercise လုပ်နေခြင်းအာမင်အဲ့တော့အခြားသောဘာသာစကားနဲ့ဆူတောင်းမှုလို့ရှင်ယူရဩဝါဒစာအခန်းကြီး1အငယ်20 21မှာဒီလိုပြောတယ်ချစ်သူတို့သင်တို့ဒီမိမိတို့အလွန်တန့်ရှင်းသောယုံကြည်ခြင်းယုံကြည်ခြင်းအပေါ်မှာမိမိတို့ကိုတီဆောက်လျက်တန့်ရှင်းသောဝိညာဉ်တော်အဖြစ်ဆူတောင်းပတ္ထနာပြုလျက်ဖျားသခင်ကိုချစ်ချင်းမြတ်တာ၌ကိုစောင့်ရှောက်၍ထာဝရအသက်လို့ငါတို့သခင်ယေရှုခရစ်ဂယုဏတော်ကိုမျှော်လင့်၍နေကြလောအာမင်မိမိတို့အလွန်တန်ရှင်းသောယုံကြည်ခြင်းအပေါ်မှာမိမိတို့ကိုတည်ဆောက်လျက်ဘယ်လိုတည်ဆောက်မလဲတန်ရှင်းသောဝိညာဉ်တော်အဖြစ်ဆူတောင်းပတ္ထနာပြုလေတန်ရှင်းသောဝိညာဉ်တော်အဖြစ်ဆူတောင်းပတ္ထနာပြုလေဆိုတာအခြားသောဘာသာစကားနဲ့ဆူတောင်းခြင်းကိုပြောတာဖြစ်တယ်အခြားသောဘာသာနဲ့သင်ဆူတောင်းရင်သင်ရဲ့အထက်ကယုံကြည်ခြင်းကိုသင်ဟာတည်ဆောက်နေခြင်းဖြစ်တယ်ဟာလေလုယာတန်ရှင်းသောဝိညာဉ်တော်ကသင်ယုံကြည်ခြင်းကိုတည်ဆောက်ပေးတယ်ဒါကြောင့်မို့သင်ဟာဝိညာဉ်ရေးရမှာကြံ့ခိုင်လာတယ်အာမင်အဲ့တော့သင်စာဆူတောင်းခါစားမှာတော့ဘာမှလည်းမဖြစ်တယ်လို့ပဲเนาะအခြားဘာသာဆူတောင်းတာခရမယန္တရဘရှိရတယ်ဒါပေမဲ့သင်မသိတဲ့နေရာမှာတစုံတစ်ခုပြောင်းလဲနေတယ်သင်ဆူတောင်းပြီးတဲ့အခါမှာ
ပြောင်းလဲမှုတွေကိုသင်မြင်လာရလိမ့်မယ်မြင်လာရလိမ့်မယ်ထူးခြားမှုတွေသင်ခံစားရမယ်သင်ဝိညာဉ်ရေးမှာလန်းဆန်းခြင်းတွေကိုခံစားလာရမယ်ဖျားတဲ့သင်ဟာအနည်းကိုလာတယ်ဆိုရင်ဖျားသခင်နဲ့တွေ့တယ်ဆိုရင်သင်ဘဝဘယ်တော့မှမတူတော့ရာကုတ်ကတစ်ချိန်လုံးကလူလိမ့်မှာဒါမဲ့တညမှာဖျားနဲ့သူနပန်းလုံးတဲ့ခါနပန်းလုံးနေတော့မသိပင်ပန်းတာပေါ့မောတာပေါ့ဒါမဲ့အဲ့ဒီကနေထွက်လာတဲ့အခါမှာတော့သူကမတူတော့ပြောင်းလဲတဲ့လူတယောက်ဖြစ်သွားတယ်ပြည်တနာတွေကိုယဉ်ဆိုင်နိုင်တယ်အစတော့သူ့ဦးလေးကိုကြောက်နေတယ်အစတော့သူ့အကိုအေးတော့ကြောက်နေတယ်လူကစပြီးတော့ယဉ်ဆိုင်ရဲတယ်အေးတော့မြင်တဲ့ခါမှာဗာပြောလေကိုရောမျက်နှာကိုမြင်ရတာဖျားသခင်မျက်နှာကိုမြင်ရတယ်လို့ပဲဘာကူမှသူမကြောက်တော့ဘူးဖြစ်တယ်ဘာလို့လဲဖျားနဲ့အနီးကပ်သူနေတဲ့အတွက်ကြောင့်ဒီကျမတို့ဒီဖျားသခင်ထောက်လာမယ်ဖျားအောင်အနီးကပ်မြင်မယ်အခြားသောဝါသားစကားတွေကျမတို့ဆူတောင်းမယ်ဆိုရင်မိတ်ဆွေတင်ဘဝဟာလုံးဝမတူတော့ဘူးဖြစ်တယ်ပြောင်းလဲသွားလိမ့်မယ်ပူပြီးခွန်အားနဲ့ပြေဝလာလိမ့်မယ်တင်ဟာကြံ့ခိုင်တဲ့လူတယောက်ဖြစ်လာလိမ့်မယ်အထူးသဖြင့်တပြက်တနာရည်နဲ့ကြုံရတဲ့ခါကိုယ့်ကိုယ်ကိုအံ့ဩလိမ့်မယ်။ Why? ဘာဖြစ်လို့ငါမကြောက်တာလဲ။ငါဘာဖြစ်လို့ငါယဉ်ဆိုင်နိုင်တာလဲ။ဘာကြောင့်မလို့ငါဝမ်းမြောက်ခြင်းငြိမ်သက်ခြင်းငါအထဲထဲမှာရှိနေတာလဲ။သူများတွေမရှိဘူး။ဒါပေမဲ့သင်ဟာကြံ့ခိုင်နေတဲ့အတွက်ကြောင့်ရှိလိမ့်မယ်။ဘာလို့လဲ။သင်အမြဲတမ်းမှာဆူတောင်းခြင်းအသက်တာရှိတဲ့အတွက်ကြောင့် Hallelujah ။နောက်တစ်ခုကျွန်မပြောမယ်။သင်အသက်ဖြစ်လာတာနဲ့အမျှသင်ရဲ့အသက်တာထဲမှာဘုရားကလည်းအသက်တွေထပ်အပ်လိမ့်မယ်။ကျမတို့ခွန်အားရှိလာတာနဲ့အမြဖခင်ကကျမတို့ကို assignment အသစ်တွေပေးလိမ့်မယ်။ဒီကကျမ်းစာတွေမှာပြောပြီးသားခံနိုင်တဲ့စုံစမ်းခြင်းကိုပဲပေးမယ်လို့ပြောတာ။ခံနိုင်တဲ့လောက်ပဲဖခင်ကပေးမှာ။သင်မခံနိုင်တဲ့အရာမပေးဘူး။အချို့လူတွေကမခံနိုင်ဘူးခွန်အားမရှိဘူး။ spiritual strength မရှိဘူး။အဲ့တော့ဖခင်ကကြီးမားတဲ့အရာတွေမအပ်ဘူးဖြစ်တယ်။ကြီးမားတဲ့ဘိတ်သိက်တွေကြီးမားတဲ့ကောင်းကြီးတွေကြီးမားတဲ့အခွင့်အရေးတွေမအပ်သေးတာဘာလို့လဲဝိညာဉ်ရေးမှာခွန်အားမရှိလို့မိတ်ဆွေ the next level ကိုတင်တကယ်သွားချင်တာတကယ်ဖျားခင်တင့်ကိုဒီအခြေအနေကနေ breakthrough ပေးတာကိုတင်တကယ်လိုချင်တာတင့်ရဲ့ဝိညာဉ်ရေးက strength ကိုတင်တည်ဆောက်ပါစတင်ပြီးတော့ဆူတောင်းခြင်းနဲ့တည်ဆောက်ပါတင်ခန္ဓာရေရှိတဲ့ဖျားခင်တင့်ကိုအနှံ့လာလိမ့်မယ်အာမင်ဟာလေလုယာမိတ်ဆွေဒီအားမိတ်ဆွေတဲ့သတင်းကောင်းဖြစ်တယ်အဲသတင်းကောင်းဖြစ်လိမ့်မယ်လို့ကျွန်မအထူးပဲယုံကြည်တယ်အာမင်ချို့လူတွေသိကျင်တယ်ကျွန်တော်ကျွန်မ next level ကိုသွားချင်တယ်ဘယ်လိုသွားရမလဲမိတ်ဆွေသင်မခံနိုင်ဘူးဆိုဘုရားခင်ပေးမှာမဟုတ်အသင်ခံနိုင်ရုံစတင်တည်ဆောက်ပါလို့အားပေးချင်တယ်တတိယအနေနဲ့ကျွန်မတို့ဘယ်လိုမျိုးကျွန်မတို့ခွန်အားကိုတည်ဆောက်နိုင်မလဲကျွန်မမှန်ကန်တဲ့အစားအစာတွေကိုစားဖို့လိုအပ်တယ် body building နော် body strength building လုပ်တဲ့အခါမှာခန္ဓာကိုယ်ကြံ့ခိုင်မှုအတွက်ဘာလုပ်ရလဲအစားအသောက်ကောင်းနေစားရတယ်။နော်ကြက်သားတို့လိုနော်အချို့သောအရွက်တွေအချို့သောအတိအရွက်တွေစားရတယ်။နော်အဲ့ဒီအရာတွေကဘာဖြစ်စေလဲဆိုတော့သူ့ရဲ့လိုအပ်တဲ့ protein ပေါ့နော်လိုအပ်တဲ့ဓာတ်ကိုဖြည့်ပေးတာဖြစ်တယ်။အချို့အရာတွေရှောင်ရတယ်အစီတွေရှောင်ရတယ်။အဲ့တော့ကြိုက်တာအစီရကျင်တာက muscle မရောအဲ့တော့ဘာလို့ဖို့လို့လဲမှန်ကန်တဲ့အရာကိုခန္ဓာကိုယ်အတွက်ရွေးချယ်ပြီးစားရဒီလိုပဲကျမတို့အသက်တာမှာလဲဝိညာဉ်ရေးမှာလဲမှန်ကန်တဲ့အစာကိုရွေးချယ်ပြီးစား junk food တွေစားတယ်လို့မရဘူး junk food တွေဘာတွေလဲအခုဒီခက်မှာဆိုရင်တော့ဟလာခေါက်ဆွဲချောက်တို့လိုနော်အာလူးကြော်တွေနော်အဲ့ဒါတွေကလုံး junk food တွေဖြစ်တယ် junk food ဆိုတာကစားလို့တော့ကောင်းတယ်ဟာမယောဂါရစေတယ်ဟဲ့ဒါကလည်းပညာပေးနေနော်အဲဝိညာဉ်ရမှာလဲ junk food တွေရှိတယ်ခဏတာကျမတို့ရဲ့ soul ကိုပျော်ရွှင်စေတဲ့အရာတွေခဏတာတော့ပျော်ရွှင်စေတယ်ခဏကျမတို့စားလို့ကောင်းတယ်ဒါပေမဲ့ယောဂဖြစ်စေအားနေစေကျမတို့ဝိညာဉ်ကြီးရမှာအားနေသွားစေရုပ်ရှင်တွေကျမတို့ကြည်ကြည်ကြည်အားပျော်တယ်ကျမတို့ရဲ့ soul ကဒါပေမဲ့ဝိညာဉ်ရမှာအားနေသွားစေ။ချို့တော့ရုပ်ရှင်တွေကနှုတ်ကပတ်တော်နဲ့မညီတဲ့အရာတွေပါတယ်။အခုခေတ်ရုပ်ရှင်တွေဆိုရင်နော်ကျမတို့မတရားသောမိထုံနဲ့ကင်းတာတော်တော်လေးကိုနော်ရှားတယ်မနေရွေးကြည့်ရကာတွန်းကားလောက်ပဲမပါတော့တာ။ဟဲ့လားကြံတဲ့ဟာတွေအားလုံးကတစ်ခုမဟုတ်တစ်ခုနဲ့ညှိစွန်းနေကြတာ။ဟောအချို့သောရုပ်ရှင်တွေကြတော့လေ
တယောက်နဲ့တယောက်အတင်းပြောဖို့တွေလာသင်ပေးတယ်လို့ဖြစ်တယ်ပြီးခဲ့တဲ့နှစ်မှာဆိုရင်ဒီ Netflix မှာဗီဒီယိုတစ်ခုထွက်တယ်အဲ့တော့ဒီအကြောင်းအချို့လည်းသိရင်သိလိမ့်မယ်အနည်းငယ်လေးပြန်ပြီးတော့ပြောပြချင်ဘာဗီဒီယိုလဲဆိုတော့ကလေးအွယ်ဒီ10နှစ်ပေါ့နော်အွယ်12နှစ်အွယ်ကလေးတွေကပြည့်တစားလှုပ်စားတယ်အဲ့ဒီဟာနေပြီးတော့သူတို့ကသူတို့ရလာတဲ့ပတ်စံနေနဲ့သူတို့ပျော်ကြတယ်ပေါ့ကကြည့်ပါဘလို့ဖြစ်လို့ဒီဗီဒီယိုကိုကလေးတွေကကြည့်ကြည့်မယ်ကြည့်မိမယ်ဆိုရင်ကလေးတွေရဲ့တင်ယူမှုကဘလောက်ကြီးမှားသွားမလဲဒါမဲ့ဗီဒီယိုတွေမှာပြလေတယ်အဲ့တော့အဲ့တော့တော်တော်များများခရီးရန်အတိုင်းဝိုင်းနေရနော်အဲဒီဟိုဘန်းကြတယ်နော်အားလုံး speak out လုပ်ကြတယ်ဒါနဲ့ပတ်သက်ပြီးတော့အဲ့မိတ်ဆွေအများကြီးပဲကျွန်တော်တို့သတိမထားမိဘူးဆိုရင်နှုတ်ကပတ်တော်နဲ့မညီတဲ့ရုပ်ရှင်တွေအများကြီးရှိနေတာဖြစ်တယ်ဒီလောကကြီးမှာအဲ့တော့သတိထားပါကိုကြည့်ရဲ့အရာတွေမှာနော်ကိုအကယ်လို့မကောင်းတဲ့အရာတွေပါတယ်ဆိုရင်ရက်ဖို့လိုတဲ့အခါမှာရက်ပါအော်ချို့ရုပ်ရှင်တွေကျမတို့တွေတကယ်သတိထားဖို့ရန်အတွက်လိုပါတယ်နော်အဲ့တော့ကျမတို့ဗာမြင်ရတယ်လဲဆိုရင်ကျမတို့ရဲ့ဝိညာဉ်ရေးရမှာအားကြီးလာဖို့အတွက်မစားသင့်တဲ့အစာတွေကျမတို့ရှောင်ဖို့ရှောင်မှုလိုတယ်အချို့တော့ဩဝါဒတွေမစားသင့်မှုတဲ့ဝိညာဉ်ရေးရမှာချီးထွားဖို့ရန်အတွက်မဖြစ်စေဘဲနဲ့နေခြင်းတို့နေပါကြိုက်တာလုပ်ပါဆိုပြီးတော့ကျမတို့အားပေးတဲ့ဩဝါဒတွေနားထောင်နေရင်တော့သင်ဆက်ပြီးတော့အားနေနေဦးမှာပဲအချို့ဩဝါဒတွေကလည်းတယောက်နဲ့တယောက်ရံဖြစ်ဖို့တိုက်တွန်းနေတယ်လို့ပဲဟဲ့လားအဲယုံကြည်သူအချင်းချင်းကွဲပြားစေတဲ့ဩဝါဒတွေရှိတယ်သင်တို့တကယ်ဆူတောင်းဖို့ရန်တော့အားကြီးစေတဲ့နှုတ်ကပတ်တော်နားထောင်ပါသင်တို့ပို့ပြီးတော့ဖရားတို့ဆက်ကပ်ဖို့ရန်တော့တိုက်တွန်းတဲ့နှုတ်ကပတ်တော်တွေကိုနားထောင်ပါအခါလေးမှာကျမတို့ကြားကျင်နာကိုပြောပေးတဲ့ဆရာကိုပဲနားထောင်ကျင်တယ်။သင်ကြားကျင်နာကိုပြောပေးတဲ့ဆရာကိုနားမထောင်ပါနဲ့။ဖရာသခင်တင့်ကိုရောက်စေခြင်းနဲ့ဘွားကိုရောက်လာအောင်ပြောပြတဲ့ဆရာရဲ့တရားဟောချက်ကိုနားထောင်ပါ။အာမင်။အဲ့တော့ကျမတို့ရွေးချယ်ပါ။မစားတဲ့အစာတွေကိုမစားနဲ့။အစီတွေပဲသင်တစ်ချိန်လုံးစားတယ်ဆိုရင်တော့သင်အားရှိလာမှာမဟုတ်ဘူး။ဝါပဲဝါလာမှာ။ကျမပြောမယ်ဝါတိုင်းအားရှိရမဟုတ်အချို့လူတွေဝါပြီးအရင်အားနေတဲ့သူတွေလည်းအများကြီးရှိတယ်။เนาะအဲ့တော့ကျမတို့ကအားရှိဖို့ရန်အတွက်ဆိုတာကကိုစားချင်တာတွေစားနေလို့မရဘူး။ဝိညာဉ်ရေးရမှာလည်းဒီတိုင်းပဲသတိထားပါ။အာမင်ပြောပါဦးကိုယ့်ကိုပြောပါဦးငါမှန်ကန်တဲ့အရာတွေပဲစားသုံးမယ်။ဝိညာဉ်ရေးရမှာငါမှန်ကန်တဲ့အရာကိုပဲရွေးချယ်ပြီးစားသုံးမယ်။ဒါကြောင့်မို့တိမောသေဩဝါဒစာပထမဆုံးခန်းကြီးလေးအငယ်9မှာဒီလိုပြောတယ်။မင်းမအိုပြောတတ်တော့တရားမဲဖြစ်တော့ဒဏ္ဍာရီစကားကိုပေရှား၍ဖျားဝတ်၌မွေ့လျော်ခြင်းအပြင်ကိုဆုံးမလို့မင်းမအိုပြောတတ်တော့တရားမဲဖြစ်တော့ဒဏ္ဍာရီစကားအဲ့ဒါကိုပယ်ရမယ်။ဒီခေတ်မှာဆိုရင်တော့မင်းမအိုပြောတဲ့စကားမဟုတ်တော့ Facebook ကပြောတဲ့စကားအချို့တွေဟုတ်လား။နော်ရုပ်ရှင်ကပြောတဲ့အချို့သော message တွေကိုပယ်ရမယ်။ပေးပြီးတော့ဖရားရဲ့မျက်မှောက်တော်မှာမွေ့လျော်ပြီးကိုဆုံးမပါဒါဆိုရင်သင်ဟာဝိညာဉ်ရေးရမှာအားနဲ့ပြည့်ဝတဲ့လူတယောက်ဖြစ်လာလိမ့်မယ်။အာမင်။အဲ့တော့သင်ငယ်ဝိညာဉ်ရေးရကျမ်းမာခြင်းအတွက်ရွေးချယ်ပါ။ဟာလေလုယာ။နံပါတ်၄အနေနဲ့ကျမတို့ရဲ့ဝိညာဉ်ရေးရခွန်အားပြည့်ဝဖို့ရန်အတွက်ဘာလုပ်ရမလဲ။ကျမတို့ခန္ဓာကိုယ်ဒီတောင်မှစားတယ်လစ်ချင်ငန်းလုပ်တယ်ပြန်ဘာလို့ရလဲဆိုရင် rest ဆိုတဲ့အနားယူခြင်းလိုအပ်တာဖြစ်ပါတယ်အဲ့တော့အနေ့တိုင်းပဲဝိတ်မနေလို့မရအချို့တော့ရက်ဒီမှာအနားယူပါတယ်ဘာလို့လဲအဲ့ဒီအချိန်မှာကြွက်သားတွေကသူတို့ရဲ့ tissue တွေကပြန်ပြီးတော့ repair လုပ်တယ်ဟုတ်လားအဲ repair ဆိုပြန်ပြီးတော့ပြုတ်ပြင်တယ်အဲ့ဒီအချိန်မှာမှတော့ကြွက်သားဖြစ်လာအနားယူတဲ့အချိန်မှာကြွက်သားဖြစ်လာအဲ့တော့ကျမတို့လည်းဒီတိုင်းပဲဝိညာဉ်ရေးရမှာဖခင်မျက်မှောက်တော်တွေမှာနားတက်ဖို့လိုအပ်တယ် rest လောက်တက်ဖို့လိုတယ်အဲ့တော့ဝိညာဉ်ရေးရမှာကျမတို့အနာမယူတက်ဘူးအမြဲတမ်းမှလုတ်ပဲလုတ်လုတ်ပဲလုတ်လုတ်ပဲလုတ်နေတယ်ဆိုရင်တော့ကျမတို့ရဲ့အသက်တာကြန့်ခိုင်ဖို့ရန်တော့ဖြစ်လာနိုင်မှာမဟုတ်အနာမယူတဲ့ခန္ဓာကိုယ်ကမကြန့်ခိုင်နိုင်ဘူးအဲ့ဒီလိုပဲအနာမယူတဲ့ဝိညာဉ်ကလည်းမကြန့်ခိုင်နိုင်အ
အနားယူတယ်ဆိုတာဖရာသခင်မျက်မှောက်တော်နဲ့ကိုတော့ကျွန်တော်အနားယူပြီး off day ယူလိုက်အောင်မယ်နော်ဆိုပြီးပြောဖို့မဟုတ်မျက်မှောက်တော်ထဲမှာနားဖို့ပြောတာတင်မျက်မှောက်တော်ကနေဘယ်တော့မှ off day ယူလို့မရဘူးဖြစ်တယ်အာမင်မျက်မှောက်တော်ထဲမှာနားဖို့ပြောတာအဲ့တော့ကျမတို့နော်ဘလို့နားမလဲကိုကိုွေချင်းအဖြစ်အနားယူပါမယ်ဒီလိုပြောပါတယ်ဟေရှာအခန်းကြီး40အငယ်29မှာထိုဖရာသည်မိုးသောသူတို့အားခွန်အားကိုပေးတော်မူ၏နွမ်းနယ်သောသူတို့အားအစွမ်းသတ္တိနှင့်ပြည့်စုံသောအခွင့်ကိုပေးတော်မူ၏လူပြိုတို့သည်မော၍ပင်ပန်းခြင်းသို့ရောက်ကြလိမ့်မည်လူလင်တို့သည်ထိမိ၍လဲကြလိမ့်မည်ထာဝရဘုရားကိုမျှော်လင့်သောသူတို့မူကားအားပြည့်ကြလိမ့်မည်ရွှေလင်းတာကဲ့သို့မိမိတို့အတောင်ကိုအသစ်ပြုပြင်ကြလိမ့်မည်ပြေးတော်လည်းမပင်မဲခရီးသွားသောအခါမမောရကြအာမင်ခွန်အားရှိတဲ့သူဟာဘယ်တော့မှမမောဘူးဖြစ်တယ်ban out ပဲတော့မှမဖြစ်ဘူးဘာဖြစ်လို့လဲဆိုတော့ तू ကခွန်အားရှိတဲ့အတွက်ဘာဖြစ်လဲအမြဲတမ်းမှ तू ဟာသူ့ရဲ့ strength ကို build up လုပ်နေတာဖြစ်တဲ့အတွက်ဘယ်လို build up လုပ်လဲဖရာသခင်ကိုစောင့်ခြင်းအဖြစ်ဒီမှာပြောတယ်ဖရာသခင်ကိုမျှော်လင့်တော့သူတို့မူကားအားပြည့်ကြလိမ့်မည်သင်ဒီ worship လုပ်တဲ့အခါဖရာကိုမျှော်လင့်ခြင်းဖြစ်တယ်ဖရာမျက်မှောက်တော်ထဲမှာအနားယူခြင်းဖြစ်တယ်ဖရာရဲ့ကြီးမြတ်ခြင်းကိုသင်ဟာဖူးမြော်နေခြင်းဖြစ်သင်ဘာလုပ်လို့လဲ worship လုပ်တဲ့အခါဘာမှမလုပ်ပါဖရာကိုပဲသင်ကြည်နေတာဖြစ်တယ်ဖရာကိုပဲစောင့်နေဖရာကိုသင်ခွန်အားနဲ့ဖြည့်ပေးဖို့သင်စောင့်နေဖရာကိုသင်ကိုပြုပြင်ပေးဖို့သင်စောင့်နေတယ် hallelujah ဖရာသခင်ကိုသင်စောင့်ခြင်းအပြင်ဖရာရဲ့ထံကနေလာသူ့ရဲ့ဘုံသူ့ရဲ့တကူကသင်ကိုပြုပြင်ပေးသင်ကိုအားနဲ့ဖြည့်ပေးတယ်သင်ပြေးတော့လည်းမပင်မခยีသွားတော့ခါမမောတဲ့လူဖြစ်လာတယ် hallelujah အာမင်အသင်ဖရာနဲ့သင်ချိတ်ဆက်တယ်ဆိုသင်ရဲ့ဝိညာဉ်ကအားရှိလာလိမ့်အာမင်အကျွန်တော်တို့ဒီဘာလို့ဖို့လို့လဲဖရာရဲ့ထံမှာအမြဲအားယူနေဖို့လို့တယ်မိတ်ဆွေကျွန်တော်တို့အားမယူဘူးဖရာသခင်ထံမှာခွန်အားမယူဘူးဝိညာဉ်ရမှာကျွန်တော်တို့အားမရှိဘူးဆိုရင်ဖရာလမ်းပြတဲ့ဘဝကိုသွားနိုင်မှာမဟုတ်အချို့လူတွေလမ်းပျောက်တဲ့လူတွေရှိဘေးလမ်းကိုသွားလို့သွားရမယ်မသိဘူးကျွန်တော်လမ်းပျောက်နေတယ်ကျွန်တော်လမ်းပြပါအားပေးခြင်းနဲ့သင်လမ်းပြမှုလိုချင်တယ်ဆိုအရင်ဆုံးအားပြေဖို့လိုတယ်သင်အားမရှိရင်ဖရာသင်ကိုလမ်းပြမှာမဟုတ်နောက်တစ်ခါပြန်ပြောမယ်သင်အားမရှိသင်ကိုဖရာလမ်းပြမှာမဟုတ်ဒါဝိတ်ကိုကြည့်ပါဒါဝိတ်ကတရက်မှာသူ့ကိုသူ့ရဲ့သူ့နဲ့တောထဲမှာအတူတူရှိတဲ့လူတွေနဲ့သူ့ရဲ့မိသားစုဝင်တွေကိုမလုပ်လဲဆိုရင်အာမလက်လူတွေကလာပြီးတော့ယူသွားတယ်တိမ့်သွားတယ်အဲ့သူ့နဲ့သူ့စစ်တီတွေပြန်ရောက်လာတဲ့ခါမှာသူ့မိမတွေကလေးတွေသူ့ရဲ့နော်ပိုင်ဆိုင်မှုတွေမရှိတော့ဘူးအကုန်ယူသွားပြီးမီးရှို့ဖျက်ဆီးသွားတယ်အဲ့တော့အားလုံးကအဲ့ဒီအချိန်မှာစိတ်ဆိုးတယ်အားယော့ကြတယ်လို့ပြောတယ်ဒါပေမဲ့ဒါဝိတ်ကမလုပ်လဲအဲ့ဒီအချိန်မှာသူ့ကိုယ်သူဖရာရဲ့အထဲမှာအားယူနေတယ်သူ့ကိုယ်သူဖရာရဲ့အထဲမှာအားပေးနေတယ်ဖရာသခင်ထံကနေသူ strength ကိုရယူနေတယ်ဘာလို့လဲ तू လမ်းပြောက်လို့မဖြစ်ဘူးခေါင်းဆောင်တယောက်နေနဲ့ तू လမ်းပြောက်လို့မဖြစ်ဘူးအဲ့ဖရာသခင် तू ကိုပြောလာမယ့်အတန်ကို तू စောင့်တယ်အာယူတယ်ပြီးတဲ့ခါမှာဖရာရဲ့အတန်တော့ရောက်လာတယ်သင်အားမရှိတဲ့အချိန်မှာသင်လူတယောက်စကားပြောရင်သင်ကြားမှာမဟုတ်သင်ကြားချင်တာပဲသင်ကြားမှာရုပ်လူတွေကဘသူဘလောက်လမ်းပြပြနားမလဲဘာလို့လဲစိတ်တွေထူပူနေတာဖြစ်တဲ့အတွက်အာယော့နေတာဖြစ်တဲ့အတွက်ကိုမြင်ချင်တာပဲမြင်တယ်ကိုရဲ့ရှူတောင်းကနေပြီးတော့ပဲကိုကြည့်တာဖြစ်တယ်အမေဒါဝိတ်ကအားရှိလာတဲ့အခါမှာဖရာသခင်သူ့ကိုပြောတဲ့အရာကိုသူရှင်းရှင်းလင်းလင်းနဲ့ကြားနိုင်တယ်ဖရာကသူ့ပြောတယ်လိုက်သွားပါမင်းတို့ကအောင်မြင်ရတဲ့ခွင့်ပေးမယ်အာမင်ဟာလေလုယာဒါပေမဲ့အဲ့ဒီချိန်မှာရှိုးလူတပြိုင်နက်တည်းမှာပဲရှိုးလူလည်းပြဿနာဖြစ်တယ်ဖလတိလူတွေကသူတို့ကိုတိုက်ဖို့ရောက်လာတယ်အဲ့ဒီချိန်မှာရှိုးလူလည်းအားနေနေတယ်ရမွေလာလည်းမရှိတော့ဘူးအဲ့ဒီတော့ကြောင့်သူအားရနေတဲ့အတွက်မမိမယ်လို့ထင်နေတဲ့အချိန်သူဘုသူစီသွားလဲဆိုတော့နတ်ဝင်တယ်မိမစီကိုသွားတယ်အားမရှိတဲ့အချိန်မှာဖရာစီမှာအားယူဖို့ကြိုးစားမယ်အစားအားမယူဘဲနဲ့လမ်းပြမှုပဲလိုက်ရှာအဲ့ခါလေးမှာကျမတို့ကလမ်းကြောင်းလမ်းပြမှုလိုချင်တယ်ဘာလို့ရမလဲဟိုအားလို့ရမလားဒီအားလို့ရမလားအဲကျမဘုရားနောက်တနေ့ကတော့ဘယ်လိုသွားရမလဲကျွန်တော်ဘုရားတိုးတက်ချင်တယ်ဘာလို့ရမလဲဘာလို့ရမလဲအရင်မလုံးနဲ့သင်အရင်ဆုံးဖရားသခင်ထံနဲ့ခွန်အားယူပါသင်ဖရားနဲ့တကယ် connection ခိုင်မာတယ်ဆိုရင်သင်ဖရားသခင်ထံကနေလာတဲ့ခွန်အားပေးခြင်းနဲ့ပြည့်ဝတယ်ဆိုရင်သင်ဖရားလမ်းပြဖို့လွယ်လွယ်လေးပဲမိတ်ဆွေခံစားဖို့ရမလားတကယ်ဖရားတန်တဲ့ကြားနေကြဖြစ်တဲ့အခါဖရားစကားပြောလိုက်ရင်ချက်ချင်းသဘောပေါက်တယ်
အဲ့ဒါပေမဲ့ဖယားနဲ့ဆက်သွယ်မရှိရင်တော့တလောကလုံးက prophet တွေတင်လာပြောလေတန်ရှုပ်တယ်လို့ထင်နေအောင်ပါပဲအဲ့တော့အရေးကြီးတာခိုင်မာတဲ့ဝိညာဉ်ရေးရမှာခွန်အားရှိနေဖို့အရေးကြီးတယ်ရှုပ်လို့အလိုလိုပုံမကြိုးစားမနေနဲ့ဝင်တယ်စီသွားမေးတယ်ဟောနဲ့ဝင်တယ်လဲသူ့ကိုကဲနိုင်လားမကဲနိုင်ပါဘူးနောက်ဆုံးဖြေတဲ့ဖြေပါလေရှုံးလိုက်မယ်တေးလိုက်မယ်ကြည့်အဲ့ကျွန်မတို့အသက်တာမှာခွန်အားကိုဖယားသခင်စီမှာတိဆောက်နေဖို့လိုတယ်ခွန်အားမရှိဘဲနဲ့ဝိညာဉ်တော်ဦးဆောင်တဲ့ဘဝကိုသွားလို့မရ။ယေရှုဟာတန်ရှင်သောဝိညာဉ်တော်ဟာသူ့အပေါ်ကိုဂျိုးငတ်ကဲ့သို့တက်ရောက်တဲ့အခါမှာသူရေနေချင်းခံနေခံပြီးထွက်လာတဲ့အခါတန်ရှင်သောဝိညာဉ်တော်သူ့ဘောတက်ရောက်တယ်။တက်ရောက်ပြီးတဲ့အခါမှာပဲသူ့ကိုဝိညာဉ်တော်ကတော်ရဲကိုဦးဆောင်တယ်လို့ရေးထားတယ်။အဲ့တော့သူ့အပေါ်မှာဝိညာဉ်တော်မတက်ရောက်ဘဲနဲ့သူဟာခွန်အားမရှိဘဲနဲ့တော်ရဲကိုသူဝိညာဉ်တော်သူ့ကိုသွေးဆောင်ရင်သူသွားနိုင်မှာမဟုတ်ဘူးနားလည်မလားညီကိုမမတို့ကျမတို့တက်တာမှာခွန်အားမရှိရင်ဖခင်သွေးဆောင်တဲ့အလုပ်တွေကိုကျမတို့လုပ်နိုင်မှာမဟုတ်ကျမလည်းစောင့်နေဖခင်လာသွေးဆောင်လေဘယ်တော့လာပြီးတော့ခေါ်မလဲဘယ်တော့လာသုံးမလဲเนาะကျွန်တော်စောင့်နေကြားလာပြီဘယ်နှစ်နှစ်တောင်ရှိနေပြီလဲမိစေတင်ခွန်အားမရှိရင်ဖခင်အတင်လာသွေးဆောင်မှာမဟုတ်ဘူးဖခင်ခွန်အားနဲ့တင်ကိုအရင်ဖြည့်ပေးချင်တာဖြည့်ပေးဖို့ဖခင်ဘက်ကပဲအလုပ်လုပ်လို့မရတင်ဘက်ကနေပူပေါင်းပါဝင်ဖို့ရန်တော့လိုအပ်တယ်အာမင်အဲ့တော့ဖခင်ကအေလိယားကိုပြန်ပြီးတော့သုံးဖို့ရန်အတွက်လုပ်တဲ့အခါသူရှိနေတဲ့နေရာမှာသူ့ကိုအရင်ခွန်အားနဲ့ဖြည့်ပေးတယ်။နေ့တိုင်းမှာသူ့ကိုနော်ကြီးအားနဲ့ကြွေးမွေးတယ်။ခေရီချောင်းကရေကိုတောက်စေတယ်။ရက်၄၀လုံးဖခင်သူ့ကိုကြွေးမွေးတယ်၊ဆောင်းလျှောက်တယ်။ဒါပြီးတော့မှပဲသူဟာဖခင်သူ့ကိုခေါ်တဲ့ခရီးစဉ်ဝိညာဉ်တော်ပွေးဆောင်တဲ့အတိုင်းပဲသူသွားခဲ့တာဖြစ်တယ်။အာမင်။အဲ့တော့ကျမတို့ဘဝမှာခွန်အားမရှိဘဲနဲ့ဖျားသွေးဆောင်တဲ့ဘဝသွားလို့မရအောင်အဲ့တော့ခွန်အားမရှိရင်လမ်းပြောင်းနေမယ်ခွန်အားမရှိရင်ရန်သူကိုအောင်းနိုင်မှာမို့ခွန်အားမရှိရင်ရှုံးနေနေခွန်အားမရှိရင်ဝမ်းမြောက်ခြင်းငြိမ်သက်ခြင်းဆုံးရှုံးနေအဲ့တော့ကျမတို့ဒီခွန်အားနဲ့ပြည့်စုံဖို့ရန်အတွက်လာပါလို့အားလုံးကိုအားပေးခြင်းနဲ့သင်ဝိညာဉ်ရေးရမှာတစ္ဆာရှိရှိနဲ့ဆုတောင်းမှာတစ္ဆာရှိရှိနဲ့ကိုးကွယ်ပါတစ္ဆာရှိရှိနဲ့ဖျားထံမှာခွန်အားကိုယူပါချင်းကပ်ပါဒါရီကိုတင်ရက်တန်လိုက်တဲ့နေရာတဲ့စတင်ပြီးတော့ခွန်အားယိုယိုနေနေဖြစ်တယ်အဲ့တော့တင်ရဲ့ခွန်အားကိုအယိုယိုမခံပါနဲ့အာမင်ဟာလေလုယာနေ့တိုင်းမှာ spiritual strength ကိုတည်ဆောက်နေတဲ့သူတွေဖြစ်ပါစေဟာလေလုယာ